ကျွန်တော်ကလည်းဟာတိုက်ပဲတိတ်လာမခေါ်ခါလာခါတခုတလေတော့လာပါဒါပေမဲ့ကျွန်တော်လည်းအဆင်မပြေဘူးလေကျွန်တော်လည်းအဆင်မပြေဘူးဆိုတော့ကိုဟိုကြော်ညာလေးတော့ကျွန်တော်ရိုက်ထားအလေးရှိတယ်ဖန်စီလေးတွေပဲဒါပေမဲ့တခုကကျွန်တော်နဲ့ရိုက်လိုက်ပြီးကျွန်တော်နောက်နေကျွန်တော်ရိုက်မလို့လည်းကျွန်တော်အမြဲပြောပြတယ်အဲ့တော့ငါနဲ့ရိုက်မထွက်ဘူးနော်ဟိုဘာဖြစ်လဲဆိုတော့ဒီဆက်ရှင်တော့ကျွန်တော်အကြာကြီးစောင့်ရတယ်ဂျားထဲမှာကျွန်တော်ရိုက်ထားတဲ့အများကြီးရှိတယ်ကြော်ညာလေးလည်းရိုက်ထားတယ် series ဟိုလေးလည်း mini series တစ်ခုရိုက်ထားတယ်အမတီဗီမှာပိုင်ပြုတ်တဲ့ကျွန်တော်နဲ့ရိုက်ထားတာလေးလည်းရှိတယ်ပြီးတော့ဟိုလေးလည်းရှိတယ်short film လေးလည်းရှိတယ်ဒါပေမဲ့အဲ့ဒါတွေအကုန်လုံးကအကြောင်းမျိုးမျိုးကြောင့် ready ထွက်မလာသေးဘူးဆိုတော့တစ်ချိန်ကျရင်တော့ပွင့်ထွက်ပြီးတော့အကုန်လုံးပြုံပြီးထွက်လာမယ်လို့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်အများကြီးနောက်ဖြစ်တယ်နောက်ရိုက်မယ်လူတွေကငါနဲ့ရမထွက်ဘူးနော်ဆိုတော့အဲ့တော့လာတော့လာမှာပါဟာတာဆိုတာမျိုးမျိုးရှိတယ်ဟာတာမှာကျွန်တော်ကြိုက်တဲ့ဟာတာဆိုဥမင်းလူလည်းဟာတာပဲလေပြီးတော့ကိုပြည်စင်လုံးနဲ့ဆိုကျွန်တော်အများကြီးပြောပြတယ်ကိုပြည်စင်နဲ့ကျွန်တော်ဆိုတဲ့ညီကိုလိုဖြစ်နေကြတဲ့ခါကျတော့သူစီယာဇက်တွေသူစကားပြောနေတာဟောင်းတယ်သူလည်းကျွန်တော်နဲ့ပြောပြတဲ့ဇက်လေးရှိတယ်အဲအမင်းလူဇက်တွေဆိုလို့ရှင်လည်းအဲ့လိုပေါ့ဟာသဆိုတဲ့အပေါ်မှာမှဘလို့ဟာသလည်းရှိတာပေါ့နော်အဲ့ဒီအပေါ်မှာမှကျွန်တော်ဆုံးဖြတ်လို့ရမှာပါဒါမှမဟုတ်ဟိုအရင်ဂလီထိုးပြီးရည်နေတာမျိုးကျွန်တော်မရိုက်ချင်ဘူးကျွန်တော်တို့လည်းအာမတန်အောင်အဲ့ဒါကြီးရတယ်ပေါ်ကားဆိုတာကတော့ဘလို့ပြောရမလဲဟိုနန်းနန်းတကာမှလည်းရှိတယ်ကဘာလုံးမှလည်းရှိတယ်ဒါပေမဲ့ဒီမှာတော့ကျွန်တော်ဒီဟာတွေတော့ပေါ်ကားရဲ့ပါကျွန်တော်ပြောချင်တယ်ဆိုတာတက်ပေါ်ကားဆိုတဲ့အတိတ်ပဲ啊ပေါ့နော်ကဘာလုံးမှလည်းရှိတယ်ကျွန်တော်ဘယ်နိုင်ငံမှမဆိုရှိတယ်ဒါပေမဲ့အဲ့ဒါကြီးကလည်းရှိနေမှာပဲအဲ့ဒါကြီးကိုလည်းမရှိနဲ့ဆိုပြီးဖြတ်ထုတ်လိုက်လို့လည်းမရဘူးသူပြည့်တဲ့သူရှိရပဲလေအခုတချို့ကားတွေဆိုရင်ပြည့်တဲ့တွေရမ်းကြိုက်တယ်ဒါမဲ့ဟာတာကားဆိုတော့ကျွန်တော်ပြောလို့ဂလီထိုးပြီးရဲကားတွေရှိတယ်တကယ်ရုပ်တိရှိပြီးရဲကားတွေလည်းရှိတယ်ဆိုတော့အဲ့လိုကားတွေလည်းဘာလို့ရုံဝင်နေလဲလူတွေကြိုက်နေသူပြည့်တဲ့သူရှိရလေကျွန်တော်အစီအမကြတော့လက်လွတ်စားများတယ်လက်လွတ်စားများတဲ့ခါကျတော့ကျွန်တော်နာပတ်ဝန်းကျင်မှာရှိတဲ့ချာတိတ်တွေဆိုလည်းမေးကြည့်တယ်ကားကြည့်ရဲအဲ့လိုကားဟာဘာလို့လဲရည်ရတယ်ကျွန်တော်မငိုချင်ဘူးလေဆိုတော့သူ့လူဒန်းသားနဲ့သူရှိတယ်ဆိုတော့သူ့လူဒန်းသားအတွက်ကိုသူ့ရဲ့ရုပ်ရှင်ရောရက်တည်နေမှာပဲကျွန်တော်တို့လိုရုပ်ရှင်တွေအတွက်လည်းကြည့်ရလူစားတသက်ရှိရဆိုတော့ဒါကြီးကိုကျွန်တော်ဘာမှမပြောချင်ဘူးပြစ်သက်ကိုတော့ဘာပြောချင်လဲဆိုတော့ကျွန်တော်မေးကြပါဘောနော်မတွေးပြဖို့ပေါ့ဘယ်နှကဆိုမေးကြတယ်လို့ဟိုကိုယ့် popularity ကျသွားတယ်လို့ထင်တာပါဆိုကျွန်တော်တို့ကတော့ popularity ကျတယ်ပါတယ်သိမရှိဘူးဘောနော်ကို skill လေးနဲ့ကို speed လေးနဲ့ကိုသွားနေတဲ့ခါကျတော့ဟိုကျွန်တော်ကိုအများနဲ့ဟိုကြည့်နေတဲ့ပြစ်သက်တွေတော့နားလဲတယ်ဆိုတော့လေဟိုတန်တဲ့လူတွေအတွက်လည်းဘာပြောချင်လဲဆိုတော့ကျွန်တော်ကတော့ကိုစပီနဲ့ကိုသွားနေပါလေလို့ပြည့်တဲ့ရှိတော့အများကြီးရောက်နေမှာပါလို့